你不要讲了无？是。难啊，我。我要背着去了，我先背着哦，要不要了？过你慢点了。背着去了。背着不去。背着嘛啦。我们也背了。都对啊，真的对啊。对啊，真的对啊。我听嘛，我讲那那把路那把路买的，那样来真的。我包一下，我包对呀，对呀，是吧？是吗？那对呀。OK， 对呀，是吗？你讲现在是吧？俺娘没下来。过去也嘛，那谁也把谁打了。哦，那谁叫我屁娃兵哦？打没看，打没看啊？本来我来没呀嘞，都啊，杨子来没标，还叫我了。挂在外标了屁来没？今朝时间那边不是还没是有些在哦。那把你把的喏，可以喽。他叫他阿妈看见，别气的。古镇是过来古镇喏，那你？幺个龙没有。啊？幺个龙没有。没吧？我没有嘞。啊？幺个龙没有。幺个龙没有。幺个龙没有。是哦，喏，地下室边喏，栏杆在过来，都给弄下来喏。啊，有老伢呢，喏，没事的嘛，过去咯，进来哦。都拢不付出多少伢呢，没地方，碰上没变，谁不老嘞？你表来过去？你这样的。风扇没变哦，对了，你妈叫谁？找的要着，以前写过，谁来切鸡鸡啊？嘿。高地上，轮你打拉哈。你蛮胆机啊，出的。我俺好为这些个，哎呀，俺好。马老师。啊？马老师。
多少吧？你还在在地啊？啊？我老背他嘞，估计。哈哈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 哈我不拉回来，就到口那边，就到口那边回来，估计那地下室里有个，还得弄个包。都要地下回来，地下不要不不弄，都要口那边回来，等口那边回来，就那俺呀熬个胃嘛，地下是啥病呢？不弄，还得弄包回。口地下你啥病呢？我叫你拉路的，叫买的的赔的呀。来呀，那你带没没弄？他现在他妈你去买来呀？ကိုတဒမတရှိမယ်နဲ့နော်ဆောက်တဒမတုံညာရှိတယ်ဒုတယ်လေးပါနော်ပယ်ကြည့်တယ်ဝေမိုက်တယ်မျိုးသားမျိုးသမီးဝေလို့ရတယ်ဗျာကျွန်တော်လည်းနဲ့ဆိုတယ်မိုက်တယ်ညာချစ်တယ်ရှိနော်မိရဘူးဝေနည်းနည်းလေးပေါ့အေးပေါ့သူကဇင်းကြီးအရှင်သွားတာပေါ့နော်ဟာမီးမထိုးတဲ့ကာလာပါလားမီးမထိုးတော့ဟာမီးထိုးတဲ့ကာလာတော့အတက်အေးပေါ့ကင်းစောတာရေလိုမျိုးကလေးကလာတာတော့မဟုတ်ဘူးပေါ့ဗျာဟာလာဆိုတော့ဒီတပွင့်ကတိမ်ပေါင်းထောင်ပိုင်းတော့မရအောင်နော်ဒီလိုမျိုးအပယ်နဲ့ဒီလိုမျိုးကိုမမဆော့ဆော့ဆွဲပေါ့နော်ငါတို့ရဲ့လက်ရှိတရားဝင်စေတန်းကျွန်တော်တို့ကတော့ကိုဝိမဲ့ကိုတွေကိုရောင်းနေညမာနိုင်ငံအနှံ့ကိုရောင်းနေပြီးတော့ရောင်းဝယ်လုံးမဲ့ကိုတွေကိုအမြက်ကျင်အောင်ကျွန်တော်တို့ကဝယ်ပြီးတော့ပြန်ရောင်းပေးရတယ်နော်အဲ့ဒီလိုမျိုးသွားပါတယ်တော့မြင့်တာရက်ခံရင်ကျွန်တော်တို့တရင်ကောင်းပါလိုက်ပါတယ်ဗျာနော်ဘာလဲပလားလဲဘာမောလဲမင်္ဂလာပါကိုတွေမင်္ဂလာပါကိုဝင်မွန်ကမောနေပါဟုတ်ကဲ့မုံမူပေးတဲ့ကိုဝင်မွန်ကြီးလဲတရင်ကျုပ်အဲမုံမူပေးတဲ့ကိုကြီးလဲကျေးဇူးပါတို့ကိုကြီးနော်တိတဲ့အဲပျော်ရွှင်ရှမ်းပြည့်တဲ့စီးပွားလက်လာပါတိုးတက်တဲ့မိသားစုပိုင်ဆိုင်နိုင်ပါစေဗျအန္တရာယ်ဘေးကင်းမှာအသက်ရှင်ပြီးမှကျွန်တော်တို့ပျော်ရွှင်တဲ့မိသားစုလေးပိုင်ဆိုင်နိုင်ပါလေရှိရပါဘူးဟုတ်ကဲ့ပါလေအဲ့ဒီခန်းကြီးခန်းကြီးကိုအခန်းကြီးကိုမှအတွင်းဆန်းမှာကျွန်တော်ချက်ချောက်တော့ကြည့်ရတယ်ဗျာနော်နှစ်ခေါက်ဒီခေါက်ဒီတစ်ခေါက်နဲ့ဆိုရင်တော့လေးခေါက်မြောက်လောက်ရှိကြည့်ရတယ်ဈေးလေးမကိုက်တာဗျာဒါလေးဘလားပြောလဲ600ကျော်နည်း600ကျော်ဗျာလူစီးနေရတယ်ဟုတ်တယ်ဟာကြီးဘလောက်လားဖြစ်မှာလဲကျောက်လာတယ်ကိုအတွင်းဆန်းပဲကိုကျောက်ကတော်တော်ဆန်းမှာ200နီးရောက်ဝင်ရပြီ400နီး200မနီးဘူး100ပေါ်တော့ကြိုက်တယ်200တော့မနီးဘူးเนี่ยบ่တော့ใจดิเนี่ยมันนิ้วอ่ะอาจารย์ทีนี้ปฏิธรรมนี่เนาะปฏิธรรมนี่สกายญาติมาละเอากันนี่เปลี่ยนตัวเลยเว้ยตาลิ150เอายามล่ะ150เอาไม่เอาไม่เอาถ้าได้ชื่อล่ะถ้าได้ชื่อล่ะไม่เอาอ๋อกูละเทมาติ๊บ150เอาတော့ใจดิเนาะมีวันเนี่ยโทรไปท่าล่ะบ่เนาะဝင်ကြီးမင်္ဂလာပါပတိသမားလေးလာပါပါကိုခဏလေးပါဆောက်ပါပတိလို့ကျွန်တော်ဘက်ကွင်းလက်စွချက်စင်းဟိုဘက်ကွင်းလေးတွေတောင်းပိုင်းရဆောက်ဝယ်နော်တောင်းပိုင်းတိမ်ပိုင်း10ပိုင်းရာပိုင်းထောင်ပိုင်းတွေဝယ်ပါလေဗျာအကြိုက်တွေဝယ်လို့တာပါနော်ကျွန်တော်တို့အတွက်လှုပ်ချက်ကြံတဲ့ဈေးဝယ်လေးတစ်ခုကြံတဲ့ပြန်ရောင်းရအောင်မျက်နိုင်တဲ့ကောင်းကောင်းမြတ်မြတ်ရည်ရှင်မျိုးရှိတဲ့ကြောင့်မျိုးအကုန်ဝယ်တယ်နော်ကျွန်တော်ဝတ်တဲ့တူတွေချီရောင်းပေးတာမဟုတ်ပါဘူးရောင်းဝယ်ပြန်လုံးမဲ့မိတ်ဆွေတွေစီကမိတ်ဆွေတွေအားအစကျွန်တော်ရှိပါဝယ်လို့ရပါလေနော်ပါတီမာလာမဟုတ်ဘူးကိုစလင်းကြောက်သူကလေကျွန်တော်အာလူကြောက်ခေါ်လာမလို့သူကလေว่าอาลูจอกขอดาล่ะบลูပြောอ่ะแล้วไม่รู้สลิ้นจอกสลิ้นของเราออกก็นี่บ่ตมอซีตกท่าล่ะบ่เนาะโอเคตาเนี่ย150นินๆกะๆผิดป่ะล่ะตมอปีนี่อ่ะ100บาทเนี่ยเอาไม่ไม่จริงเนาะ50ตันแล้วนะแกเล้ลูกจินะโอเคมาอีลามั้ยเนาะเราYeah, that's it.
110 110ဝေးဘယ်အောင်ဘလာမဖြစ်မလဲဟုတ်တယ်ကျွန်တော်ကစီးပြီးမှလောက်ချင်တာစီးပြီးတော့ကိုယ်ကအခု150နင်းနေကက်ကတော့စီးချင်တဲ့ဆန္ဒရှိရမလားစီးပြီးတော့မရရင်ဆွဲမရရင်ဆွဲလေဦးရတယ်ဘောဘလောက်စီးမှလဲထွက်သေးမရှိသေးဘူးမလားအနာပါလို့ပါကောအနာမပါရင်ကျွန်တော် 150 လဲကြိုက်တယ်နော် 150 လဲကြိုက်တယ်ရေးဖြောင်းလာတိတယ်ကွာလောက်ပါကျွန်တော်ဈေးကွက်ကလေအရင်မလွယ်ဘူးကွာဒီရပိုင်းကနေတော့တော့တော့ကောဟုတ်ပြီဟုတ်ပြီနော်ဟုတ်လားโอเคโอเคကွာနော်ဒါရမရတော့မသိဘူးနော်အာမသိဘူးရတယ်ကွာမစိုးပါဘူးဘာလို့စိုးရမလဲအာထွက်သေးမရှိရင်ကျွန်တော်တရားဝင်ရှာပေးမယ်တရားဝင်ပေးကြည့်မယ်ကြောက်ကလည်းလက်လက်ဆက်ဆက်နော်ဘာဆန်ကြောက်လားဟုတ်လားဘာဆန်ကြောက်တို့ပါကြောက်ကမျိုးတန်းရော့နေတော့ကိုကျွန်တော်အေးခေါင်းနေတာအေးရမပိုင်ကြောက်ကဘာမှဒီကြောက်ကတုံးစားမရအောင်အေးအေးပါပဲဘယ်နေမလဲမင်းချင်းဘာလို့ဟုတ်ကျွန်တော်စွန့်ပေးလိုက်မယ်ကွာဝမှုဘယ်ကြက်ကြိုက်ပုံစံမျိုးကျွတ်ဒီကနည်းနည်းဝေခါဝါလေးဒီဘားဆန်ကြောက်ကကြောက်ရတယ်ဘားဆန်ကြောက်ကမနာလို့မျိုးမဟုတ်ဘူးအဲကျွန်တော် 120 ပွဲဆယ်တဲ့ထည့်ပေးမယ် 120 ပွဲဆယ်တဲ့ 120 ပွဲဆယ်တဲ့ထွက်သေးမရှိဘူးတော့ကိုတဘောတဘောမဟုတ်အခုလုံးကြည့်ပါကိုအခုတကယ်လို့မတည့်ရင်တော့မှပိုင်ရှင်ကိုစစ်တဲ့ချိန်မှာသူ့ရဲ့တရားဝင်ရောင်းမဲ့ဈေးလောက်ထွက်လာမှာတဘောကိုတဘောဟိုကျန်တဲ့လူတွေကျွန်တော်လောက်ရမှာဆိုတော့လေ120ပွဲဆယ်တယ်調査ခဲ့ပြီเนาะ調査ခဲ့ကြည့်မယ်ကြည့်မယ်ဒါကြည့်မယ်အယောနီနီကကကောနီးပဲ900ဝေးဝေးရပိုင်းကြက်တယ်เนาะနင်းနေရတယ်တလုံးလောက်တဲကြည့်အောင်တလုံးလောက်တဲကြည့်အောင်နေရပေးတာပဲနေရရှော့လိုက်ဟမ်တွေ့နေကြပါတော့အော်ရအောင်ပြန်လာကနော်လာကမြေတော့ကလည်းပါကမြေ300လောက်ပြီးရတာအားအကျဆုံးမလာတော့တခါပေးပဲအဲ့ဒါတည်းလာကြရဲတော့ပြန်လာတော့ကြည့်ရဲနောက်ပြရပြန်လာကြနော်ဟမ်ကျွန်တော်တရားကြိုက်တယ်လေအနာများလို့ဟုတ်လားအနည်းဆုံးဘယ်လောက်မှရမလဲအနာတော့နည်းနည်းများတော့နော်ဒီကောင်လေးဟမ်120စီးကြည့်လိုက်ဘယ်30ဟာနဘာပေးမညူဟောဆွဲစားကြတယ်လားစိုင်းမလာပါလေအဲ့ရပလားလဲ600ပြောလဲဒီနေ့ပလားပြမလဲ200ရမလား200ကြိုက်တာဘယ်လိုလဲပေမညူးငါကွာပေမညူးဒီတစ်ပွဲကကြားတယ်ဒီတစ်ပွဲကြားလို့လဲဒီတစ်ပွဲညင်တော့200ပေါ်မြင်တယ်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့叫爺買的我爺那你要好的借的過背啊嘛了背起來慢慢的背啊那是爺你要記住耶阿里不拉嘛你要要嘛了200မနီးဘူးဗျအညီလေးပါဒီကြောက်ကကြည့်ရရင်တော့ဈေးကြီးလုံးဝအတက်ဗျာဈေးဈေးကြီးလုံးဝအတက်ပါနော်မင်္ဂလာပါအားလုံးတော့အားလုံးတော့မိတ်ဆွေကြီးကိုဗျာ200ဟောက်ကြိုက်တယ်ဟောကို200ကျောက်ကျွန်တော်ပေးကြည့်ရမလားကြားတယ်ဈေး120တပွင့်ကို50 60တော့ဝယ်ရပါဗျာနော်120ဘလာမဖြစ်ပါလဲ120ပါဗျာ120ဟိုတနေ့က120ပေးထားလားနည်းနည်းတက်ပေးမယ်လေစီးမလားโอเคโอเคเจื้อดูอ่ะนะ150ดาบไม่มี125 125